န္ဓဝဂတယတတ္တဌာနသုတ်တံကိုအခြေခံ၍ကိုယ်အတွက်နေရာတစ်ခုဆိုတဲ့တရားဒေသနာဖြစ်ပါတယ်။ဘုရားရှင်ကိုယ်တော်မြတ်သာဝတိပြည်ဇေရုံဝါကျောင်းမှာတည်ရင်30အခါကတနေ့သောအခါမှာယဟန်တို့ကိုစုဝေး၍ဘုရားရှင်ကဟောပြတော်မူတယ်။ခြေတယဟန်တို့ခုနှစ်ဌာနတို့၌လိမ္မာသောသုံးမျိုးအားဖြင့်ရှုသောယဟန်ကိုဧသာသနာတော်၌အလုံးစုံပြည့်စုံသူကျင့်သုံးပြည့်သူယောက်ျားမြတ်ဟုဆိုအပ်တယ်။ခြေတယဟန်တို့ယဟန်သည်အဘယ်သို့လျှင်ခုနှစ်ဌာနတို့၌လိမ္မာသနည်း။ယဟန်တို့ဤလောက၌ယဟန်သည်ရုပ်ကိုတည်တယ်ရုပ်ဖြစ်ကြောင်းကိုတည်တယ်ရုပ်ချုပ်ရာကိုတည်တယ်ရုပ်ချုပ်ရာသို့ယောက်ျောင်းအချင်းကိုတည်တယ်ရုပ်ဤသားရပွဲကိုတည်တယ်ရုပ်ဤအပြစ်ကိုတည်တယ်ရုပ်မှထွက်မြောက်မှုကိုတည်တယ်အဲ့ဒီလိုနဲ့ရုပ်နဲ့ပတ်သက်ပြီးခုနှစ်ဌာနတည်တယ်ဒီလိုပဲခံစားမှုဝေဒနာကိုလည်းပဲတည်တယ်ခံစားမှုဝေဒနာရဲ့ဖြစ်ကြောင်းကိုလည်းတည်တယ်ခံစားမှုဝေဒနာရဲ့ချုပ်ရာကိုလည်းသိတယ်။ခံစားမှုဝေဒနာချုပ်ရာကိုယောက်ျောင်းအကျင့်ကိုလည်းသိတယ်။အဲ့ဒီဝေဒနာရဲ့တာယာဝေကိုလည်းသိတယ်။ဝေဒနာရဲ့အဖြစ်ကိုလည်းသိတယ်။ဒီဝေဒနာကနေထွက်မြောက်မှုကိုလည်းသိတယ်။နောက်တစ်ခါမှတ်သားမှုတင်ညာနဲ့ပတ်သက်ရင်လည်းတင်ညာတရားကိုသိတယ်။အဲ့ဒီတင်ညာရဲ့ဖြစ်ကြောင်းကိုသိတယ်။တင်ညာရဲ့ချုပ်ရာကိုလည်းသိတယ်။တင်ညာချုပ်ရာတို့ယောက်ျောင်းအချင်းကိုလည်းသိတယ်။အဲ့ဒီတင်ညာရဲ့သားရဝယ်ကိုလည်းသိတယ်။ဒီတင်ညာရဲ့အပြစ်ကိုလည်းပဲသိတယ်။တင်ညာမှထွက်မြောက်မှုကိုလည်းသိတယ်။ဒီလိုနဲ့တင်ညာနဲ့ပတ်သက်ပြီးတော့လည်းခုနှစ်ဌာနသိတယ်။အဲ့ဒီလိုပဲစိတ်စော်မှုသင်္ခါရတို့ကိုလည်းပဲသိတယ်။ဒီသင်္ခါရတို့ရဲ့ဖြစ်ကြောင်းကိုသိတယ်။အဲ့ဒီသင်္ခါရတို့ရဲ့ချုပ်ရာကိုလည်းသိတယ်။ဒီသင်္ခါရတရားတို့ရဲ့ချုပ်ရာတို့ယောက်ျောင်းအကျင့်ကိုလည်းသိတယ်။သင်္ခါရတရားတို့ရဲ့ตายာဘွယ်ကိုသိတယ်။အဲ့ဒီသင်္ခါရတို့အပြစ်ကိုလည်းသိတယ်။ဒီသင်္ခါရမှထွက်မြောက်မှုကိုလည်းသိတယ်။ဒီလိုနဲ့သင်္ခါရခန္ဓာနဲ့ပတ်သက်ပြီးခုနှစ်ဌာနကိုသိတယ်။အဲ့ဒီလိုပဲသိမှုဝိညာဉ်ဆိုတာရှိတယ်။အဲ့ဒီသိမှုဝိညာဉ်ကိုသိတယ်တိမှုဝိညာဉ်ရဲ့ဖြစ်ကြောင်းကိုလည်းသိတယ်။တိမှုဝိညာဉ်ရဲ့ချုပ်ရာကိုလည်းသိတယ်။တိမှုဝိညာဉ်ချုပ်ရာတို့ယောက်ျောင်းအကျင့်ကိုလည်းသိတယ်။ဒီလိုနဲ့ဝိညာဉ်ရဲ့ตายာဝယ်ကိုလည်းသိတယ်။ဝိညာဉ်ရဲ့အပြစ်ကိုလည်းသိတယ်။ဝိညာဉ်မှထွက်မြောက်မှုကိုလည်းသိတယ်ဆိုပြီးဝိညာဉ်နဲ့ပတ်သက်ပြီးခုနှစ်ဌာနမှာလည်းသိတယ်။ဒီတော့ဘုရားရှင်ကဆက်ပြီးတော့မိန့်ကြားတာကခြေတယဟန်တို့ရုပ်ကိုသိတယ်ဆိုတဲ့နေရာမှာရုပ်ဆိုတာဘာလဲမဟာဘူလေးပါးနဲ့တကွာအဲ့ဒီမဟာဘူလေးပါးတို့ကိုမှီပြီးတော့ဖြစ်တဲ့ဥပါဒရုပ်တွေပဲခမမုပထဝီတယောစီမုအေတအာဘောတပြီးတော့လေတတ်တွေဖြစ်တဲ့ဝါယောတပြီးတော့ကအပူတတ်ဖြစ်တဲ့ဒေဇောတဆိုပြီးတော့မဟာဘူလေးပါးရှိတယ်ဒီမဟာဘူလေးပါးပေါ်မှာမှီပြီးမှဖြစ်တဲ့မျက်စိနာနှာခေါင်းကိုအစရှိသောပတာရယုတ်အစရှိတဲ့ဥပါဒာယုတ်တွေဒါတွေပဲရှိတယ်အဲ့ဒါယုတ်ပဲယုတ်ကိုသိလိုက်တယ်ကိုယ်တန်တာမှာရှားကြည့်ကိုယ်ခန္ဓာကိုယ်မှာရှားကြည့်တော့ခတ်မာတဲ့သဘောမှန်သမျှဆံပင်မွေးညင်ခြေလက်လက်တဲ့ပြီးတော့ကိုယ့်ရဲ့သွားပြီးရင်ကိုယ့်ရဲ့အရေခွန်တွေအရေတွေအရေပါပြီးရင်ကိုယ့်ရဲ့အသားအယိုးအဲ့လိုအရာတွေဒီလိုအရာတွေကိုစင်ကြင်ကြည့်ပြီးတော့ဒါတွေကခတ်မာတဲ့သဘောဖြစ်တဲ့ရုပ်ပဲလို့သိလိုက်တယ်ရုပ်တရားကိုအဲ့ဒီလိုသိလိုက်ပြီးတော့အရေတွေလည်းပဲသိတယ်ကိုမာတိအရေတန်းအာဘောဓာတ်တွေပဲရှိတယ်ဒါရုပ်လို့သိတယ်သဲချေတလိပ်ပြီးသွေးချွေးစသည်ဖြင့်ဒီအရေတွေပဲရှိတယ်အာဘောဓာတ်ပဲဖြစ်တယ်ဒီအာဘောဓာတ်ဟာရုပ်အဲ့ဒီလိုသိတယ်ပြန်ကိုမှလေတွေကိုတန်တမှာရှင်နေတဲ့ထွက်သက်ဝင်သက်လေအပါဝင်အထက်ကိုစံတက်တဲ့လေအောက်ကိုဆုံစင်းတဲ့လေဝန်းတွဲမှာတည်တဲ့လေစသည်ဖြင့်လေတွေရှိတယ်ဒါဟာဝါယောဓာတ်ယုတ်လို့သိတယ်နောက်ကိုမှခန္ဓာကိုယ်မှာအငွေ့ဓာတ်ရှိတယ်
အစာကြေချက်စေသောဝန်တွင်မရှိတဲ့စသည်ဖြင့်အဲ့ဒီအပူဓာတ်တွေကိုဒါဒေသောဓာတ်ယုတ်သက်သက်ပဲဖြစ်တယ်ပုဂ္ဂိုလ်လည်းမဟုတ်ဘူးတတ္တဝါလည်းမဟုတ်ဘူးသိလိုက်တယ်မဟာဘူလေးပါယုတ်ပဲမဟာဘူလေးပါမှာတဘာဘာသောယုတ်အဲ့ဒါကြာကြာနာနာတွေ့တယ်တွေ့ပြီးဒီမဟာဘူတွေပေါ်မှာမိတီနေတဲ့ယုတ်တွေမျက်စိနာနှာခေါင်းစသည်ဖြင့်အဲ့ဒီယုတ်တွေအားတွေကိုလက်သိတယ် ကိုယ့်ရဲ့ကိုယ်အမှုရာယုတ်တွေကာယဝိညာဉ်ယုတ်စသည်ဖြင့်ဒီလိုယုတ်တွေကိုလက်သိတယ်ဒါယုတ်လို့သိတယ်အဲ့ဒီယုတ်ကိုသိပြီးရင်အဲ့ဒီယုတ်ရဲ့ဖြစ်ပေါ်ရတဲ့အကြောင်းရှိတယ်ဘာကြောင့်ဖြစ်တာလဲဆိုတော့အာဟာရဖြစ်ပေါ်မှုကြောင့်ယုတ်ဖြစ်ပေါ်တယ်ဒါပြင်ယုတ်ရဲ့ချုပ်ခြင်းကဘယ်လိုမျိုးချုပ်တာလဲအာဟာရချုပ်မှုကြောင့်ယုတ်ချုပ်တယ်ကိုစားတော့နေတဲ့အာဟာရတ
ာရချုပ်သွားပြီဆိုအာဟာရကြောင့်ဖြစ်တဲ့ရုပ်လည်းချုပ်သွားပြီအဲ့ဒီလိုရုပ်ချုပ်ရာကိုလည်းသိတယ်အဲ့ဒီလိုရုပ်ချုပ်ရာကိုယောက်ျောင်းဖြစ်တဲ့အကျင့်ကြတော့ဘာလဲဒါကတော့မှန်စွာမြင်မှုမှန်စွာတွေးမှုအစရှိတဲ့မဂ္ဂင်၈ပါးတရားပဲဒီမဂ္ဂင်၈ပါးအင်္ဂါ၈ပါးရှိတဲ့အရိယာမဂ္ဂရုပ်ချုပ်ရာတို့ယောက်ျောင်းအကျင့်မြည်တယ်လို့သိတယ်မှန်စွာမြင်တတ်တဲ့သမ္မာဒိဋ္ဌိနဲ့အမြဲကြည့်ကိုယ်မှာတတိကောင်းတယ်ဝိရိယစိုက်တယ်သမာဓိရလည်းရမှန်ကန်သောအတွေ့ခေါ်လည်းရှိတယ်အဲတော့သမာဓိရနေတော့ရုပ်ဖြစ်သွားတာတွေ့တယ်ရုပ်ပြတ်သွားတာတွေ့တယ်ရုပ်ကိုဖြစ်ချောင်းနဲ့တကွပြစ်ချင်းကိုတွေ့ပြီးတော့ပြတ်ချောင်းနဲ့တကွပြတ်ချင်းကိုတွေ့တယ်ချုပ်ချင်းကိုတွေ့တယ်အဲတော့သူကမဂ္ဂင်၈ပါးပွားနေတယ်မှန်စွာမြင်တတ်တဲ့သမာဓိဋ္ဌိကိုပွားနေလို့မြင်လိုက်တယ်မှန်စွာတွေ့တတ်တဲ့သမာသင်္ကပ္ပကိုပွားနေလို့မြင်လိုက်တယ်ပြောမှန်စွာတတိယတဲ့သမာတိကိုပွားနေလို့မြင်လိုက်တယ်။ပြီးတော့သူရဲ့မှန်စွာအာထုံမှုဆိုတဲ့အကုသိုလ်မဖြစ်ရအောင်ကုသိုလ်တွေဖြစ်ရအောင်ဆိုတဲ့အာထုံမှုမျိုးအဲ့ဒီအာထုံမှုမျိုးနဲ့အာထုံနေတဲ့အတွက်ကြောင့်မြင်လိုက်တယ်။စိတ်ကလည်းတည်ကြည်နေတဲ့အတွက်ကြောင့်မြင်လိုက်တယ်။ဒါကြောင့်ရုပ်ဤချုပ်ခြင်းကိုမြင်လိုက်တယ်။အဲ့ဒီရုပ်ပြတ်သွားတာအကြောင်းချုပ်လို့ချုပ်သွားပြီးပုဂ္ဂိုလ်လည်းမဟုတ်ဘူးတတ္တဝါလည်းမဟုတ်ဘူးဆိုတော့ရုပ်ချုပ်သွားတာကိုသိလိုက်တာနဲ့အမြဒိဋ္ဌိကလည်းမရှိတော့ဘူးပြီးတော့ဒါရုပ်တသက်ပဲပုဂ္ဂိုလ်လည်းမဟုတ်ဘူးတတ္တဝါလည်းမဟုတ်ငါ့ဥစ္စာလည်းမဟုတ်ငါလည်းမဟုတ်ငါအတ္တလည်းမဟုတ်ဘူးလို့မြင်လိုက်တဲ့အခါကျတော့သူမှတဏှာလည်းမဖြစ်တော့ဒီရုပ်ကိုတတ်မှတ်မှုလည်းမရှိဘူးအဲ့ဒီရုပ်ကုန်သွားတာနဲ့သူ့ရဲ့တဏှာကလည်းအဲ့ဒီချိန်မှာချုပ်သွားတယ်အဲ့ဒီသိတဲ့အခိုင်အမာပေါ့ဒီလိုဆိုတော့ရုပ်ချုပ်မှုကိုသူမြင်လိုက်တယ်ရုပ်ချုပ်မှုနဲ့တကွသူ့တဏ္ဍာကကိလေသာကိုပယ်ခြင်းလဲတထင်ကပယ်မှုဖြစ်သွားတယ်အဲ့ဒီလိုနဲ့မဂ္ဂင်၈ပါးကိုသူပွားပြီးတော့နေလိုက်တယ်အဲ့ဒီ၄မျိုးကိုသူကျွမ်းကျင်တယ်နောက်တစ်ခါကျတော့ဒီရုပ်နဲ့ပတ်သက်ပြီးသူနားလဲထားတာကအဲ့ဒီခံမာခြင်းသဘောအစရှိတဲ့ရုပ်ကိုဆွဲပြီးတော့ဖြစ်ပေါ်လာတဲ့ခန္ဓာကိုယ်ရဲ့ချမ်းသာမှုရှိတယ်အဲ့တော့ခန္ဓာကိုယ်ချမ်းသာမှုစိတ်ချမ်းသာမှုဆိုတာရှိတယ်ရုပ်ကိုမှီပြီးမှဖြစ်တဲ့ကိုယ်ချမ်းသာမှုစိတ်ချမ်းသာမှုကဒီရုပ်မှာရှိတဲ့ตายာပွဲပဲအဲ့ဒါရုပ်ကကိုယ်ကိုဖြားယောင်းတတ်တယ်အစုအဝေးအနေနဲ့ကြည့်လိုက်လို့ရှင်စားနေတဲ့အစာအသောက်ကလည်းရုပ်ပဲထိတွေ့ကြိမ်တွေ့နေရတဲ့အရာတွေကလည်းရုပ်ပဲအဆင်းတို့အတန်တို့အနံ့အရာသားတို့အထိတွေ့ဆိုတာဒါရုပ်တယ်အဲ့ဒီရုပ်တွေအပေါ်မှာမူတည်ပြီးတော့ကိုယ်ချမ်းသာမှုစိတ်ချမ်းသာမှုတွေဖြစ်ကြတယ်။ဒါဆိုကိုကသိရမယ်။ဒါဟာရုပ်ရဲ့ตายာပွဲ။ตายာနေလို့မဖြစ်ဘူးလို့ဒီလိုမျိုးဆင်ခြင်နိုင်ဖို့အတွက်ကိုယ်ကိုဖြားယောင်းနေတဲ့ตายာမှုကိုလည်းသိရမယ်။အဲ့လိုသိသွားပြန်တော့ဒီရုပ်မှာအပြစ်ရှာရမယ်။အပြစ်ရှာတော့မြင်ရတဲ့အဆင်းမှလည်းအဲ့အဆင်းကလည်းခဏဖြစ်ပြီးခဏပြတ်တတ်တဲ့သဘောရှိတယ်။မမြဲဘူး။အတန်ကလည်းခဏဖြစ်ပြီးခဏပြတ်တတ်တဲ့သဘောရှိတယ်မမြဲဘူးအနံ့ကလည်းခဏဖြစ်ပြီးခဏပြတ်သွားတတ်တဲ့သဘောရှိတယ်မမြဲဘူးအရသာကလည်းခဏဖြစ်ပြီးခဏပြတ်သွားတတ်တဲ့သဘောရှိတယ်မမြဲဘူးအထိတွေ့ကလည်းဒီတိုင်းပဲခဏသိတယ်ခဏပြတ်သွားတယ်ခဏဖြစ်တယ်ခဏပြတ်သွားတယ်မမြဲဘူးအဲ့တော့ရုပ်တရားတွေမမြဲဘူးဆိုတာတွေ့တော့
ပြင်းပြတ်သွားတာကြီးပဲအဲ့တော့အပြစ်နဲ့အပြစ်နဲ့အဲ့ဒီလိုအမြဲနှိပ်စက်ခံရတဲ့အတွက်ကြောင့်ဒီယုတ်ကဆင်းရဲပဲဒီယုတ်ကအခုတည်တယ်အခုပြတ်သွားတယ်အဲ့ဒီလိုဖောက်ပြန်တတ်တယ်ဒါကြောင့်ဒီယုတ်မှာအမြဲတော်တဘောဆင်းရဲတော်တဘောဖောက်ပြန်တဲ့တဘောရှိတယ်အဲ့ဒါကတော့ဒီယုတ်ရဲ့အပြစ်ကိုမြင်တယ်ယုတ်ရဲ့အပြစ်ကိုမြင်ပြီးဆိုတော့ရဝရတခုမှာသူ့မှာအားနဲ့ချက်ရှိ
go kanama, pogo that to a mammy and oven, a yoko, and me like a chain. Very yoga, me, mamma, me, canali, canali, gong gong, baro, lojans yamashiro. Biro chanda lemaho, pipi, piapiadwa, a yam, paupian nijada. Tadam, damasia lebama mashiro. Very lune, yoma, lojans, swemma musore, sanda ragago, piao dine. A sanda ragago, piao chin. Lujan Sui Mammu Sanra Raga Gu Pei Jain Ha Yoga Ni Thuam Yau Da Be Yoma Sui Mammu Mishi Ro Be Ne Yoga Ni Thuam Yau Nain Dwa De Yoga Ni Lum Yau Dwa Ero Da Ha Kanali Ti Be Bo Maho Gu Kala Shi Cha Swa Thi Itang Na Long Duen Daya Ne Apho Lok De Tu Mya A Ne Yen Di Lo Be Sin Che Ne Ya Me Yau Ne Bata Lo Konamyo Nala Yau Lai Bi Ro Ti Ne Ya Lila mu apian, tapaya ka yule, kutan tama paya dia yule le, tiang juza ya mabo. Ajihkan, kamajan tabo, ajih tabo, biro luksha jen, donto jen, taukan jen sore tabo, biro apu tabo. Di tabo limyo go, amyem mienye yang juza. Biro kutan tama sire, miasi ajida, na ajida, nakau ajida, sha ajida, go ajida. ถ้าเป็นสิ่งเดียวไอ้ลูกโยกมีอะไรจีอะไรเป็นเพียงปากาเลยที่ได้ไหมเส้นโยกอัตนาโยกอันนั้นโยกอายาตาโยกอธิเดโยกคู่บ่าวเจมาถ้าเรียกจีไปอะไรโยกที่กูว่าตียกที่กูตีเลยเนี่ยถ้าโยกลูกตีเลยเนี่ยประมาณจะเช่าตุตีตัวไปโยมันตีตัวเองที่โยกที่บาดเจ็บจะได้เลยโยกยังพิจารณ์กูตั้งทำอะไรที่ได้ไหม ก็ยังยุติอ่ะมาตัวต่อขาตัวเจนอมุยาโยสาธิตเป็นอะไรยุติมีว่าจะมีสิ่งที่ก็เย่ปัจจุบันอาบอดีโซวายโยอาเชกันบ่ที่มาบอกเลยว่ายุติอาราจังพิจารณาจังกุติแต่ยุติอาจังกุติตัวนี้ยุติจังตีเรียนยามาอาทิตย์จังกุติเนี่ยกลางเลยอาทิตย์ตรงกันที่พิสูจน์ว่าปฏิทินได้ก็ยาเสียดแก่ในโลกเลยอาทิตย์การเนี่ยเสียนด้วยเพื่อ โมหะวิจารชีเกเรอะไรกันเนี่ยเช่นด้วยเพื่อตัวธรรมมุตนาชีเกเรถ้าจังอะไรอะไรพวารีก็วิจารตนาเนี่ยกันฮะที่บอกว่าที่โยกุยาสีเรจังเบพิสุปมาโรอาหาระฮะที่โยกุพิสีเรจังเบไอ้ลูกอาจารย์เนี่ยรักว่าตีเป็นอะไรมาพิจิตรโยกพิจิตรลักษณะเวที่ลูกเนี่ยโยกพิมุมาลักษณะง่ายอาพิจิตรตีเลยเด้อ ถ้าอยู่เย็บเฉพาะเจ้าของตีได้เอริอยู่บริโภคเลยกูอาจจะต้องก็วิจารณาการมาชี้แกงเลยกูที่บอกว่าพิเศษเจ้าไม่ชิวที่พิเศษบ้างกูอยู่ลงนี้เลยมุยามันทำยามาเลยวิจารณ์ไม่ชิวแต่น่าไม่ชิวแต่ถ้าเราเลือกเลยกันมาหูดอกกูสู้ลุ้นมันยังงูตาเส้นเจนนี้เลยลูกที่พี่นี่ไม่สวยเอวิจารณ์แต่น่า กามาบอกว่าชกเลยช่วยอนาคตบอกว่ามายกมายาเราไอ้ลูกยกเย่ชกเชิงกูชกจ้องในตะกวาตีเลยพิสูจน์ประมาจารอที่อาหารเปียตัวเองที่ยกชกมาเลยไอ้ลูกตีเลยนอกจากพิจิตรีเนี่ยตัวยกเย่กงสงตัวเจนพิสิตรีตัวเจนฮาเลยถ้ายกชกเจนไปไอ้ลูกยกชกเดนยามาเลยลักษณะง่ายในตะกวานาเลย ถ้าส่วนยุคชกเจนยามาตัวยุคเดียบเจ้าตัวบียุคเดียบเจ้าตัวเรือมีอะไรโตปุ๊กส่วนเลยสิมามาสีโรดตัดตัวส่วนเลยมาสีโรยุคเบลุติดใจชาติถ้าปัทวีถ้าเบลุติถ้าอาบอดถ้าเบลุติโลเบติโรโลเลมันโลเจนโรพี่บีเจ้าตัวนั้นเนี่ย
तू मार तनाले में फेंकू न्यान अति नेता तू तीसे का छोटवारा तनाशेंदा सीने तीले डामा होगू तनामा बादो सीने तीले दो न्यान सीका छोटवारे ऐरो तू आ तच्छा तीले डाई तनारे का छोटे नौ तच्छा तीले डाई तनारे का छोटे ऐरो तू आ छोटचेंगो अम्यरा म्यामाउ पियोने टिलो पियोगो मानसवा मैं तमा रेडी को बोने रे मानसवा मैं तमा रेडी को बोएं जो छोटे को यादे ऐलो नाले रे ताजा मैं किसे पास हो रहे थे आगो तू चिंता रे रो तू लेट हाना माचुआ चें जो छोटे यादो याद से डटे मैं किसे पास हो रहे कांग पाटे मैंने मैं उंची रे मैंने डूए रे तटी ठारे उड़िया साइडे तीला मैं कहें आप ये ना तो मैं तो जगह पे बियोरे मैं तो अल्लू पे लूटे अत्ते मुंह आंचले मैं कहता अत्ते मुंह आंचले लूटे तो मैं कहें शिपा पाटटे तो यो छो या तो या चाऊ अच्छे को तू नाले रे अच्छा ले जा यो माती रे पीरो जाएं तो यो का तू माँ प्यायों टटटे तो बहुत सी रे भाले ऐरा ठीक यो के ताया हुए बे अरो लूरे बाजार तो खाया होता है तटवारी बाजार तो खाया होता है ऐरे यो मा ऐरे लो स्वेस्थ ने ताया हुए सीने लोबो ठीक ताया हुए को मैं भी रोबे यो को ताया भी रोबे सिंहे रिठा चोंग जा रा अरो को तू ये खाना था ताया हुए ले रे को ताया लाइटे ताया अरे योगा पाव बियां डटे मम्मी ये बु अरे योगा पी बिंग पी डाला सिंहे रे अरे योगे या अगुट म्यो डो जाट म्यो पाव बियां डटे अच्छे डे डाटू यो रतुआ प्यायों डटे ताया वो गोले डूडे बिरो योगे अच्छे गोले डूडे अच्छे गो म्यान रामा आरी नवासोडे अच्छे गो म्यान मा निंगे मागो निंगे रामा डम्मा मुआ केमा अमारे मियां ना दुआ टम्मा मुआ केन दुआ भी टम्मा मु केन दुआ रो योग को योग पे मियां ने मम्मी बुलो पे मियां ने माहौला ले महोदो मम्मियां ले महोदो कमाचें दबो अये दबो शोसी चें दबो लोशिया चें दबो टोंटो चें दबो ठोकांचें दबो बुचें एचें सोडा दबो ठावे शीरे पोगो को महोदा ऐली लो दुआ मियां ना लोजे मु मशीरो संगा मशीरो तमस्या मामा काउंट है तो जाओ रागा ले मशीरो न्याने तीलाई टाइम सांडा रागा को पैना है अरे सांडा रागा को पैरा योगा ने ट्वम्याउ डा तच्छे तीलाई ने तच्छे ट्वम्याउ डे नच्छे ती बेरो नखा ट्वम्याउ डा तोंगा ती बेरो तोंगा ट्वम्याउ डे तनाई लोंग लोंग ती बेरो तनाई ट्वम्याउ डा ओ तनाई एजाने ऐ लोने प्याशेंगा यहाँ लो अच्छा तो तमन्ना भी मना रोगा ऐ लो योग को अठूती जा रे ऐ लो योग से जाऊँगो अठूती भी रो योग छो यागो ले अठूती जा रे योग छो यादो याव चाऊँ अच्छे गोले अठूती जा रे योग ये दाया वे गोले अठूती रे योग ये अप्पी गोले बती रे ऐ लो योग का ठम्याओ मुगोले अठूती रे योग ना� स्वयं मुँह के जंगा, चोचे ना, चेंडोरे रे। यों ने बता भी दिखो ना चको नाले द्वारे खा जा रहा, तो का अरे यो को निंगे बोचे, ने भी ढंग याँ उन्चे ना। बिलो चे स्वयं मुँह के बो अट्वा, निरोधानु बतना ने शुभे रे, स्वयं मुँह के बो अट्वा चे ने, चो चोपो अट्वा चे ने, निरोधानु बतना ने, ऐ लो म्यो तना चोचें को म्यें ने आऊं लो, पिचें पिचें को म्यें ने आऊं, अम्यें रं आठों ने टच्चती रो नच्चचो, तनायु लों लों चो एजा, अरे तो मना भी मना रो हा, कौन सा चें दूरे पिचा रे, तो बड़ी पाना मी जा रे, कौन सा चें दे दूरे आ, टीम ने स्वाभिया या तादना लो खोरे, धामा उने या तादना यादवारे अरे कुनी हाँ को कोशा रावो प्यार दादा नारे माँ को डुअन निया शीतला मशीबुला सोये
အဲ့ဒီလိုမျိုးယုံနဲ့ပတ်သက်လို့ခုနှစ်ဌာနကျွမ်းကျင်စွာသိရတယ်ကျွမ်းကျင်စွာသိပြီးတော့ရင်အဲ့ဒီယုံမှာညီငွေအောင်ကျင့်ရတယ်ဆွဲမမှုကင်းအောင်ကျင့်ရတယ်ချုပ်ဖို့အတွက်ကျင့်ရတယ်ဒါဆိုရင်လူပဲဖြစ်ဖြစ်ယဟန်ပဲဖြစ်ဖြစ်သုပ္ပတိပန္နဖြစ်သွားပြီကောင်းစွာကျင့်တဲ့သူပဲကောင်းစွာကျင့်တဲ့သူတွေဟာမြတ်စွာဘုရားတာသနာတော်မှာထောက်တရားရတယ်အဲ့တော့သူတို့ကယုတ်ကိုတ
ti re, yau chou ya do yau chang a chen ko ti re, yau ye ta ya we ko ti re, yau ye a pi ko ti re, yau ma chou miao mu ko ti re so kon na ko ti, ai lu kon na ko ti bi ro, yau na nyin wei chen de, di yau ma nyin wei dua de a dua chang, suai ma mu kien dua de a dua chang, chou dua de a dua chang, ma suai lan do, u ba na ma shi ro, ma suai lan be ne, ki le ta miao lu miao dua de.အဲ့ဒီသမဏဗြဟ္မဏတို့ကကောင်းစွာလွတ်မြောက်တဲ့သူတွေဖြစ်ကြတယ်တဲ့သူဝိမုတ္တာလို့ခေါ်တယ်ကောင်းစွာလွတ်မြောက်သွားပြီတော့အဲ့ဒီလိုကောင်းစွာလွတ်မြောက်ပြီးတဲ့သူတွေဟာလည်းအလုံးစုံကိစ္စပြီးပြီးဖြစ်သွားပြီအလုံးစုံကိစ္စပြီးပြီးဖြစ်တဲ့သူတို့အားလည်းပဲဝိစင်းရဲဆိုတာမရှိတော့ဘူးတဲ့ဆင်းရဲကုန်သွားပြီအဲ့ဒါဘုရားတရားအင်မတန်မှကြီးညိုဖို့လည်းကောင်းတယ်ကျင့်မယ်ဆိုလို့ရှိ
လဲတရားတိုင်းခုနှစ်ဌာနသိရတယ်ဝေဒနာကတော့အာယုံနဲ့ထိတဲ့အချိန်ပေါ့အစင်ကိုကြည့်တယ်အတန်ကိုနားထောင်တယ်အနံ့ကိုရှူတယ်အရာသားတွေထိတွေ့တယ်ပြီးတော့ထိတွေ့မှုဘုရားဘာယုံနေနဲ့ထိတွေ့တယ်အတွေ့အကြံအာယုံနေနဲ့ထိတွေ့တယ်အဲ့ဒီမှာခံစားမှုဖြစ်တာပဲခံစားမှုဖြစ်တဲ့အခါကျတော့ဘလို့ခံစားမှုတွေဖြစ်တယ်လဲမျက်စိနဲ့အခြေခံပြီးတော့သကုတံဖတသကုတံဖတသဝေဒနာမျက်စိအတွေ့အကြုံဖြစ်တဲ့ဝေဒနာသောတာတံဖတသဝေဒနာနာအတွေ့အကြုံဖြစ်တဲ့ဝေဒနာဃာနတံဖတသဝေဒနာနှာခေါင်းအတွေ့အကြုံဖြစ်တဲ့ဝေဒနာဇိဟဝတံဖတသဝေဒနာရှားအတွေ့အကြုံဖြစ်တဲ့ဝေဒနာကာယတံဖတသဝေဒနာကိုယ်အတွေ့အကြုံဖြစ်တဲ့ဝေဒနာမနောတံဖတသဝေဒနာစိတ်အတွေ့အကြုံဖြစ်တဲ့ဝေဒနာဆိုပြီးတော့ဝေဒနာ6ပါးရှိတယ်အဲ့ဒီဝေဒနာ၆ပါးဟာသူတို့မှာအကြောင်းရှိတယ်။အဲ့တော့ဒီ၆ပါးကိုဝေဒနာလို့သိလိုက်ပြီ။သိပြီးတော့ဝေဒနာရဲ့ဖြစ်ပေါ်အကြောင်းကတော့ဖတ်တာဖတ်တာဖြစ်ရင်ဝေဒနာဖြစ်တယ်။ဒါဆိုရင်ဝေဒနာချုပ်ကြောင်းကပါလေ။ဖတ်တာချုပ်ရင်ဝေဒနာချုပ်တယ်။ဒီနေရာမှာလည်းဒီအတိုင်းပဲ။အဲ့ဒီဝေဒနာဟာအတိတ်တုန်းကအဝိဇ္ဇာတဏှာကံကြောင့်အခုပစ္စုပန်ဘဝမှာပရိသန္ဓေရပြီးတော့ဝေဒနာဖြစ်တာ။ပစ္စုပန်ဘဝမှာကြတော့ဖတ်တာကြောင့်ဝေဒနာဖြစ်တာပြီးတော့မဖြစ်သေးသောဝေဒနာရဲ့ဖြစ်ပေါ်လာခြင်းဟာလည်းဝေဒနာဖြစ်တာအဲ့တော့ဝေဒနာဖြစ်ခြင်းမှာလက္ခဏာ၅ရပ်ဖြင့်ဖြစ်ခြင်းကိုသိတယ်ဒီဝေဒနာချုပ်ရင်လည်းဘာကြောင့်ချုပ်လဲဖတ်တာချုပ်လို့ချုပ်တာဒါကအချင်းချုပ်အတိတ်ကဆိုလို့ရှိရင်တော့အဝိဇ္ဇာတဏ္ဍာကံချုပ်ရင်ဝေဒနာချုပ်တယ်သို့မဟုတ်ပစ္စုပန်အခုအချိန်မှာအဝိဇ္ဇာမပါဘူးတဏ္ဍာမပါဘူးကာမဘဝမဖြစ်တော့ဘူးတည်တဲ့ညံနဲ့ပဲအဲ့လိုနေနေတဲ့အချိန်မှာအဲ့တရားတွေချုပ်တဲ့အတွက်ကြောင့်အနာဂတ်ဘဝမှာဝေဒနာမရတော့ဘူးပစ္စုပန်မှာကတော့အခုဖတ်တာချုပ်သွားရင်ဝေဒနာချုပ်လိမ့်မယ်ပြီးတော့ဖြစ်ပေါ်ပြီးတဲ့ဝေဒနာကုန်သွားတာဟာဒါဝေဒနာရဲ့ချုပ်ခြင်းပဲအဲ့ဒီလိုနဲ့ဝေဒနာမှာလက္ခဏာ၅ရပ်အဖြစ်ချုပ်ခြင်းကိုသိတယ်အဲ့ဒါဖြစ်ကြောင်းနဲ့ဖြစ်ခြင်းကိုသိတယ်ချုပ်ကြောင်းနဲ့ချုပ်ခြင်းကိုသိတယ်အဲ့လိုသိဖို့အတွက်ဘာလုပ်မလဲမက်ခင်ရှိပါမှန်စွာမြင်တဲ့တမ္မာထိထိကိုပွားပေးရတယ်။မှန်စွာမြင်နေအောင်အမျက်ရှုနေရ။ပြီးတော့မှန်စွာတွေးတယ်။မှန်စွာအောင်းမေ့တယ်၊တတိထားတယ်၊ဝိရိယစိုက်တယ်၊စိတ်ကိုတည်ကြည်အောင်ထားတယ်။အဲ့ဒီမက္ခင်7ပါးပဲကျင့်ရတယ်။လေးချက်ဝေဒနာနဲ့ပတ်သက်ပြီးနားလဲတယ်။နောက်ဒီဝေဒနာနဲ့ပတ်သက်လို့တာယာဝေရှိတယ်။တာယာဝေကတော့ဝေဒနာကိုအကြောင်းပြုပြီးတော့ကိုယ်ချမ်းသာမှုစိတ်ချမ်းသာမှုရှိလို့ရှိရင်ဒါဝေဒနာရဲ့တာယာဝေပဲ။ဒါဆိုရင်ဝေဒနာရဲ့အဖြစ်ကဘာလဲဆိုတော့ဝေဒနာကအခုစိတ်ချမ်းသာပဲမဲ့တော်တော်ကြာစိတ်ချမ်းစိတ်ဆင်းရဲရင်စိတ်ဆင်းရဲသွားတာဒုက္ခဝေဒနာကဒုက္ခဝေဒနာကိုပြောင်းလဲသွားပြီးတော့ဖောက်ပြန်တတ်တယ်အဲ့လိုဝေဒနာသည်တစ်ခုမှတစ်ခုသို့ပြောင်းလဲပြီးဖောက်ပြန်သွားတတ်တဲ့အတွက်ကြောင့်မမြဲဘူးဆင်းရဲတယ်ဖောက်ပြန်တတ်တဲ့သဘောရှိတယ်အဲ့ဒါဝေဒနာရဲ့အဖြစ်ဒါကြောင့်ဝေဒနာကိုငါဆိုလည်းမဆွဲတော့ဘူးသူဆိုလည်းမဆွဲတော့ဘူးခံစားမှုဝေဒနာဆိုတာအမှန်တော့
ဆိုတော့အမြဲလည်းမမြဲဘူးဆိုတော့သန္တာရာကပယ်လိုက်တယ်အဲ့တော့လူခြင်းဆွေးမမှုသန္တာရာကကိုဖျောက်ပလိုက်တယ်လူခြင်းဆွေးမမှုသန္တာရာကကိုညံအတိနဲ့ပယ်လိုက်တယ်အဲ့တော့ဝေဒနာကနေထွက်မြောက်သွားတယ်ဝေဒနာကနေထွက်မြောက်မှုကိုလည်းနားလဲသွားတော့ဝေဒနာနဲ့ပတ်သက်ပြီးတော့ခုနှစ်ချက်နားလဲလိုက်တယ်အခါအဲ့ဒီလိုနားလဲလိုက်တဲ့ပုဂ္ဂိုလ်တို့ဟာမြတ်စွာဘုရားရဲ့ သာသနာမှာကောင်းစွာကျင့်တဲ့သူတွေဖြစ်ကြတယ်သူတို့ကဒီခုနဌာနကိုလည်းနားလဲတဲ့အတွက်ကြောင့်မလို့ဝေဒနာမှာငြင်းငွေခြင်းကကျင့်တော်တယ်ဆွဲမမှုကင်းခြင်းကသာကျင့်တော်တယ်ချုပ်ဖို့ရတာကျင့်တော်တယ်အဲ့တော့ကောင်းစွာကျင့်သုံးတဲ့သူတွေဖြစ်သွားကြတယ်သုတ်ပတိပန္နတွေဖြစ်တယ်အဲ့လိုကောင်းစွာကျင့်တဲ့သူတွေကမြတ်စွာဘုရားရဲ့သာသနာမှာနေရာရပါတယ်ကိုယ့်အတွက်နေရာတစ်ခုရှိတယ် သာသနာထဲမှာကိုယ်အတွက်နေရာတစ်ခုရှိတယ်အဲ့လိုမှနားမလည်သာသနာထဲမှာကိုယ်အတွက်နေရာမရှိဘူးလို့ခေါ်တယ်အဲ့တော့ဒီလိုမျိုးသိပြီးတော့အဲ့ဒီလိုညီငွေဖို့ကျင့်တဲ့ပုဂ္ဂိုလ်မျိုးတွေဟာသူတို့ဟာကောင်းစွာလွတ်မြောက်တဲ့သူတွေဖြစ်ကြတယ်ဖရာတရားအတိုင်းကျင့်ကြံသွားကြတဲ့အတွက်ကြောင့်မလို့သူတို့မှာဝိစင်းရဲ့မရှိတော့ကျင့်တဲ့တရားကိုကျင့်ပြီးသွားပြီ ဝေဒနာနဲ့ပတ်သက်လို့အချက်ခုနှစ်ချက်ကိုလည်းကောင်းကောင်းနားလဲတယ်ကျင့်လဲကျင့်တတ်တယ်အဲ့ဒီလိုပဲတင်ညာတရားနဲ့လည်းပတ်သက်ရင်ဒီအတိုင်းပဲတင်ညာဆိုတာကလည်းပဲအဲ့တော့ရူပတင်ညာတထတင်ညာခန္ဓာတင်ညာရတတင်ညာဖုဒ္ဓဘတင်ညာဓမ္မတင်ညာဆိုပြီးတော့ရှိတယ်တင်ညာ၆မျိုးရှိတယ်အဲ့ဒါတင်ညာပဲတင်ညာရဲ့အကြောင်းကဖတ်တာဖြစ်ကြောင်းကဖတ်တာဖတ်တာ၆ရင် တင်ညာချုပ်တယ်ဒါကိုသိဖို့မက္ကင်ရှိပါပွားရတယ်လေးချက်နားလဲတယ်လေးချက်နားလဲပြီးတဲ့အခါကျတော့အဲ့ဒီတင်ညာတရားမှလည်းသူ့အကြောင်းပြုပြီးတော့ကိုချမ်းသာမှုစေချမ်းသာမှုဖြင့်ဒါသူ့တာယာပွဲပဲတင်ညာဆိုတာလည်းဖြစ်ပြီးရင်ပြတ်သွားတဲ့အတွက်ကြောင့်မမြဲဘူးဆင်းရဲတဲ့ဖောက်ပြန်တယ်ဒါသူ့အဖြစ်ပြီးလို့ရှိရင်အဲ့ဒီတင်ညာဒါကိုပုဂ္ဂိုလ်တ္တဝါမဟုတ်တဲ့အတွက်ကြောင့်မမြဲတ
ဒီတိုင်းပဲစေစုံမှုသင်္ခါရကလည်းပဲရူပသင်္စေတနာတတ္တသင်္စေတနာကန္တသင်္စေတနာရတ္တသင်္စေတနာဘုရဘသင်္စေတနာဓမ္မသင်္စေတနာဆိုပြီးရှိတယ်အစင်းမှာစေစောတယ်စေတနာအတ္တမှာစေစောတယ်စေတနာအနတ်မှာစေစောတယ်စေတနာအရတ္တမှာစေစောတယ်စေတနာအထိတွေ့မှာစေစောတယ်စေတနာဓမ္မတရားတွေမှာစေစောတယ်စေတနာအဲ့ဒါသင်္ခါရပဲ သင်္ခါရချုပ်မျိုးရှိတယ်အဲ့ဒီသင်္ခါရချုပ်မျိုးဟာသင်္ခါရဆိုပြီးတော့သူတို့ရဲ့အကြောင်းကိုကြည့်တော့သင်္ခါရရဲ့အကြောင်းကလည်းဖတ်တာပဲအဲ့ဖတ်တာချုပ်ရင်သင်္ခါရချုပ်တယ်ဒါကိုသိဖို့အတွက်မဂ်ကင်ရှိပါးပွားတယ်သင်္ခါရကိုအစွဲမြူပြီးဖြစ်တဲ့ကိုချမ်းတာမှုစိတ်ချမ်းတာမှုဟာသူ့ရဲ့တာယာဝဲပဲအဲ့သင်္ခါရတို့ရဲ့မမြဲတဲ့သဘောဆင်းရဲတဲ့သဘောဖောက်ပြန်တဲ့သဘောကသူ့
ဒီနေ့ကိုမျိုးဖះသာသနာမှာနေရာရှိတယ်တိစိတ်ဝိညာဏလည်းဒီတိုင်းပဲဉာဏ်တိစိတ်ဈာတိစိတ်နံတိစိတ်စာတိစိတ်ထေတိစိတ်တွေ့တိစိတ်ဆိုပြီးတော့သကုဝိညာဉ်သောတာဝိညာဉ်ကာနာဝိညာဉ်စိမ်ဝဝိညာဉ်ကာယဝိညာဉ်မနောဝိညာဉ်ဆိုပြီးတော့ရှိတယ်အဲ့ဒါဝိညာဉ်ပဲသူရဲ့အကြောင်းကတော့နံယုတ်ပဲနံယုတ်ဖြစ်ရင်ဝိညာဉ်ဖြစ်တယ်နံယုတ်ချုပ်တော့ဝိညာဉ်ချုပ်တယ်ဒါက
ဒါပေမဲ့အဲ့ဒီဝိညာဉ်ကဖြစ်ပြီးရင်ပြတ်သွားတဲ့အတွက်ကြောင့်မမြဲဘူးဆင်းရဲတယ်ဖောက်ပြန်တယ်ဓာတုအဖြစ်ပဲအဲ့တော့ဝိညာဏဆိုတာသိစိတ်သက်သက်ပဲပုဂ္ဂိုလ်လည်းမဟုတ်ဘူးတတ္တဝါလည်းမဟုတ်ဘူးမြဲလည်းမမြဲဘူးဖောက်လည်းဖောက်ပြန်တတ်တယ်ဆိုတော့သန္တာရာဂကိုပယ်လိုက်နိုင်တယ်အဲ့လိုသန္တာရာဂကိုပယ်တာဝိညာဉ်ကထွက်မြောက်တာပဲဒါဆိုရင်ဒီပုဂ္ဂိုလ်
ဒီတရားတွေကိုသူကစင်ကြင်တဲ့အခါမှာသ
သုံးမျိုးသောအာဖြင့်လဲဆင်ကျင်တယ်။သာသနာတော်မှာယဟန်ကဓာတ်အာဖြင့်လဲရှုတယ်ဆင်ကျင်တယ်။အာယရဏအာဖြင့်လဲရှုတယ်ဆင်ကျင်တယ်။ပရိစ္ဆာသမုပ္ပါအာဖြင့်လဲရှုတယ်ဆင်ကျင်တယ်။အဲ့ဒီလိုဆင်ကျင်တတ်တယ်။အဲ့တော့ဘုရားရှင်ကယဟန်တို့ဤသို့လင်ယဟန်သည်သုံးမျိုးအာဖြင့်ရှုဆင်ကျင်သူဖြစ်တယ်။ခန္ဓာဌာနတို့၌လိမ္မာသောသုံးမျိုးအာဖြင့်ရှုသောယဟန်ကို ဤဓမ္မဝိနည်းသာသနာတော်၌အလုံးစုံပြည့်စုံသူကျင့်သုံးပြည့်သူယောက်ျားမြတ်လို့ဆိုအပ်တယ်ဆိုပြီးဘုရားရှင်ဟောကြားပါတယ်။ဒါကြောင့်မလို့တရားနာသူအပေါင်းသူတော်ကောင်းတို့တည်းလဲမိမိရဲ့ဖြစ်တည်မှုဘဝမှာမြတ်စွာဘုရားသာသနာနဲ့ကြုံတုံသာသနာထဲမှာကိုယ်မှာနေရာရှိမရှိဆင်ကျင်တဲ့အခါမှာအခုလိုမျိုးခန္ဓာ၅ပါးနဲ့ပတ်သက်လို့ခန္ဓာဌာနနားလဲရတယ်နားလဲအောင်လဲကျင့်တတ်ရတယ်။ အဲ့လိုကျင့်ပြီးတော့ကိုယ်ကဓာတ်အပြင်ဆင်ကျင်တတ်ရတဲ့အာယရဏအပြင်ဆင်ကျင်တတ်ရတယ်အကြောင်းအကျိုးဆက်ဆက်မှုကိုဆင်ကျင်တတ်ရတယ်ဒါဆိုရင်ဒီပုဂ္ဂိုလ်ကမြတ်စွာဘုရားသာသနာမှာနေရာရှိတဲ့သူတွေပါနေရာရထားတဲ့သူတွေအပေဘေးကလည်းပဲလွတ်နိုင်တဲ့သူတွေဖြစ်သွားပြီဒါကြောင့်တရားနာသူအပေါင်းသူတော်ကောင်းတို့သည်မြတ်စွာဘုရားသာသနာမှာနေရာရနိုင်ကြကုန်၍ အပေပေးလေခင်ဝေကြကအေးငြိမ်းရမယ်မျက်နှာပံကိုမျက်မှောက်ပြုနိုင်သောသူတော်ကောင်းသူတော်မြတ်များဖြစ်နိုင်ကြပါစေ။